လူလောကကိုကြွလာတယ်လူဇာတိခံပြီးတယ်လူကမသိဘူးနဲ့သူ့ကိုလည်းမခံဘူးဆိုတော့အဲ့ဒီနုကပတော်ဆိုတဲ့စကလုံးကဇောဟန်ခန်းကြီးတိအငယ်တိကနေပြီးတော့ဆက်လေးအချိန်မှာယေရှုကိုနုကပတော်ခေါ်တယ်ဆိုတော့ဒီမှာလည်းဗျာဒိတ်ဆက်ဖို့မှာလည်းဟောမြင်းပေါ်မှာစီတော်ပုဂ္ဂိုလ်ကနာမည်အများကြီးရှိတယ်တစ္ဆာလည်းဖြစ်တယ်တမာလည်းဖြစ်တယ်ယေရှုလည်းဖြစ်တယ်တရားစီရင်တဲ့အခါမှာဟောတရားတစ်ဖြစ်တရားစီရင်တော့သူလည်းဖြစ်တယ်သူတရားစီရင်ပြီဆိုရင်မမအယွန်းယွန်းမရှိဘူးစိမာလည်းတိုက်တဲ့စိကလည်းစာတန်နဲ့တိုက်တယ်စိမာလည်းမျက်စိကမီးလျံနဲ့ပြောတယ်တရဖို့ဆောင်တယ်သူတပားသေးပဲတည်တဲ့နာမတော့တစ်ခုရှိတယ်ပဲဘယ်သူမှမတည်တဲ့နာမတော့သူ့မှာရှိတယ်တဲ့ဆိုတော့အဲ့ဒါကြတော့ဘာလဲကျွန်တော်တို့မတည်တော့ဘူးဆိုတော့သူ့မှာသူ့ရဲ့ဝတ်လုံတော်ကသူ၌နိထာတော်သွေးပြီနေတော့ဝတ်လုံတစ်ခုရှိတယ်အဲ့ဒါကကယ်တင်ခြင်းကြောင့်သူ့ရဲ့သွေးတော်ကိုသွန်းထားတဲ့ဝတ်လုံတော်ဖြစ်တယ်အဲ့ဒါကိုအမတ်တရားအမည်နဲ့ပြန်ပေါ်လာတာပေါ့သူကနောက်ပြီးတော့သူဟာဘုရားတကယ်နှုတ်ကပတော်ဖြစ်တယ် The word of God all of them who logos thon dio ဆိုတော့အဲ့ဒီစကလုံးဒီဇောဟာအခန်းကြီးတိမှာယေရှုကိုပေါ်ပြတဲ့စကလုံးနဲ့တတိယတဲ့တထက်တဲ့အတူတူဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာဟိုမြင်းပေါ်မှာရှိပြီးတော့စူးစာနေတော့သူမင်္ဂလာဆောင်တော့သူတည်းဆိုတာကယေရှုဖြစ်ပါလေ။နောက်ပြီးတော့သူကတော့တရုတ်သမီးအညီနဲ့အောင်မြင်စွာနဲ့တရုတ်သားအညီနဲ့အောင်မြင်စွာနဲ့တက်လာတယ်။တော်တော်လို့ရဲ့သူ့ရဲ့မင်းမကပြောင်းလဲတော့ပိတ်ချောနဲ့တစားစင်ထားတယ်။အဲ့ဒီပြောင်းလဲတော့ပိတ်ချောကတန်ဆန်တော့သူတို့ရဲ့ဖြောင်းမှချင်းဖြစ်တယ်လောက်ပဲပေါ်ပြထားတယ်။နောက်ပြီးတော့ကျွန်တော်ဆက်ဖတ်လို့ရှိရင်ဆက်ခွနစ်လာ။မမောတီဆက်ခွနစ်မောတီကိုဆက်ဆက်တုံးလာ။တွင်းလိုက်นี่ยีราวะกูวะดิพยาตะเกนนุกะปัดดอกูรออเมสิเสร็จดิก้องแกมบูฉีดุดิเมียนผิวกูซีเลียชินเจรอเป็ดช้อกูวะเลียนาวดอดุไล่ใจหอดิมาเป็ดชินเจรอเป็ดผิวกูวะเดลูกาตุ้ยเยเม็งมะเลปาเดนับพี่รอก้องแกมบูฉีดิเลปาเดหอล่ะก้องแกมบูฉีดิยะเลก้องแกมบูฉีดิยะเลผิวดอเป็ดช้อกูวะเดဒါမဲ့အဲ့ဒီကောင်းကင်ဘူချီဆိုတာကကောင်းကင်တမန်များအဲ့ဒီလူတွေကသူတငယ်ကြီးမိမလက်မဟုတ်ဘူးနောက်ပြီးတော့နောက်တော်လို့လိုက်ကြလူမျိုးတို့ကဒန်ခတ်စီယာဟုထက်တော်တန်လျက်ဒီခလွန်းတော်ထဲကနေထွက်ပြီးသူတို့ကတန်လန်တာနဲ့အုပ်စိုးတော်မူမယ်အနန္တတကူနဲ့ပြည့်စုံတော်မူတော့ဘုရားတကယ်နဲ့ဒေါတာအမြတ်တော်ကိုစပိနေရာတစားကိုနင်းတော်မူလေ။ဘယံတို့၏ဘယံတခင်တို့၏တခင်ဝဲနာမတော်ဒီအဝတ်ပေါ်၌၎င်းပေါင်ပေါ်၌၎င်းဤထား၏။အဲ့မှာယေရှုခရစ်တော်ဟာတစားကိုနင်းတယ်။စပိနေရာတစားကိုနင်းတယ်ဆိုတော့စစ်တိုက်ဥမယ်ပေါ့စစ်တိုက်ဥမယ်။ဆိုတော့သူရဲ့ဝတ်လုံးပေါ်နိုင်လောကောင်းပေါ်ပေါ်နိုင်လောကောင်းစာတဆောင်စည်းထားတယ်အဲ့ဒီစာကပါလဲဆိုတော့အဲ့ဒီစာပါလဲအဲဘယံတို့ပြီဘယံတခင်တို့ပြီတခင်ဘွဲ့တို့ပြီနောက်ပြီးတော့အဲ့ဒီဘွဲ့ဟုတ်ပြီဟောတခင်တို့ပြီတခင်ဘယံတို့ပြီဘယံဒါဆိုရင်အခုဒီပယောဟိဖြစ်ပြီလားသူမောင်တော်ဘုရားတရားကြီးပြတာ။တခင်ဖြစ်သွားပြီ။အဲတခင်လည်းဖြစ်သွားပြီ။ဒါကြောင့်မလို့ယေရှုခရစ်တော်နဲ့ပတ်သက်ပြီးတော့သူအော်လုံလန်းကိုကြည့်တဲ့အခါကျတော့ယေရှုကအော်သူ့မှာအလုတ်၃မျိုးရှိတယ်။ပထမရောက Prophet လို့သူအလုတ်လုပ်တယ်။ဒုတိယကယစ်ပယောဟိလို့အလုတ်လုပ်တယ်။တတိယကတရားကြီး။ယစ်ပယောဟိနဲ့တရားကြီးပေါ့။နောက်ပြီးတတိယကရှင်ဘုရင်ရှင်ဘုရင်ယေရှုခရစ်တော်မှာဒီသုံးခုကိုသူ့မှာရှိတယ်။ Prophet အနေနဲ့ဘယ်လိုလုပ်လဲဆိုတော့ Prophet ရဲ့လုပ်ငန်းကမာယွန်းတော်သူကိုလမ်းမှာပို့ပြီးတယ်
ဘုရားသခင်နှင့်နှုတ်ကပတော်ကိုပေါ်ပြပြီးတယ်ဘုရားသခင်ကိုပေါ်ပြပြီးတယ်ကပရောဖက်ကြီးလုံးကသူနည်းသူယေရှုခရစ်တော်ကလောကမှာတက်တော်ထင်ရှားနေတဲ့အချိန်မှာသာရဘုရားသခင်မူသည်ချစ်ခြင်းမေတ္တာဖြစ်သည်သာရဘုရားသခင်ဒီလိုဒီလိုဖြစ်တယ်ဆိုတော့ဘုကိုယ်တိုင်ပြတ်တက်သွားတယ်နောက်ပြီးတော့လေဝကတိုင်ပေါ်မှာဒီတတ်ခံပြီးတော့ကောင်းကင်တက်သွားတဲ့အခါမှာဂျိပယောဟဲ့အနေနဲ့ဂျိပယောဟဲ့အကြီးဆုံးအနေနဲ့ဘုရားသခင်ရှိမှမှာသူတာဝန်ထမ်းဆောင်တယ်ဆိုပြီးတော့နေပြအခန်းကြီးကိုအငယ်7နဲ့24မှာဖော်ပြထားတယ်အဲ့ဒီဂျိပယောဟဲ့လုံငန်းကိုဘယ်လောက်ကြာကြာထမ်းဆောင်ဦးမလဲဆိုတော့ခုနလောကမှာတစိတ်ခန္ဓာပါတဲတော့ခန္ဓာပါဒီကြော်သွားပြီးတော့တစိတ်ခန္ဓာပါထဲမှာခန္ဓာခုမြောက်နောက်ပြီးတော့အတင်းတော်မှာခန္ဓာခုမြောက်တော့အတင်းတော်နောက်ပြီးတော့ဓိဒံကြီးမှာခန္ဓာခုမြောက်တော့ဓိဒံကြီးအထိသူ့မှာဇိပယောဟိနဲ့ထမ်းဆောင်တယ်ဒါနဲ့ဓိဒံကြီးခန္ဓာပါမှာခန္ဓာခုမြောက်တော့ဓိဒံမှာကျတော့အမှုပြီးပြီဆိုပြီးတော့ဇိပယောဟိตาวนานี่ถั่วตั้วพี่တော့ရှင်ဘယင်အမိနဲ့ဘယင်အမိနဲ့ရောက်လာရောက်လာတာနဲ့မျက်စီတယ်မျက်စီတဲ့အခါမှာသူ့ရဲ့လှုပ်ရှားကြတယ်လို့ဖြစ်သွားတယ်အဲ့ဒီပုံကမျက်စီတော့ပုံကအရင်တုန်းကပရောဖက်လည်းဖြစ်ခဲ့ဘူးတယ်ဂျိပယောဟိလည်းဖြစ်ခဲ့ဘူးတယ်အခုပြီးသွားတဲ့အတွက်ကြောင့်ဂျိပယောဟိလုံကပြီးသွားတဲ့အတွက်ကြောင့်ရှင်ဘယင်ဇာထုကိုတူစုလိုက်တယ်ဘာကြောင့်လဲဆိုတော့သူ့မှာသူ့ဇာသူဖြစ်တဲ့စာတန်ကိုနိုင်လို့ဆူဆံရတော့ဆူဆံခွင့်ရတော့ဒါကြောင့်သူဆူဆံခွင့်ရတဲ့အတွက်ကြောင့်သူတကယ်မင်္ဂလာဆောင်ပွဲဆိုတာအဲ့ဒါတတော်သမီးကမရှိဘူးအဲတတော်သမီးကမပေါ်လာသေးဘူးရှိတော့ရှိတယ်ဒါပေမဲ့ပေါ်မပေါ်လာသေးဘူးအဲ့ဒီတတော်သမီးကဒီအရေးချာ20နဲ့တိလာ20နဲ့မပဲပေါ်တယ်ချင်တာသူတတော်သမီးကຢາດູແຜ່ເຕຍຢາດູຄຸຄຸຢາລະອັນຫັ້ນເດດີຍາສອງເລີຍເນາະຕາມວ່າແລ້ວຄິນາແມ່ດັ່ງນັ້ນດຽວນີ້ຈັນ20ຕິດແມ່20ນີ້ມາตรุตมิยะโหอิติชาชาพอเปียเลยเอลุสุรแล้วตรุตมิตรุตมิဖြစ်တဲ့အရာကိုခဏလေးမတိကင်းတလုံးအနေနဲ့ထားထားလိုက်မယ်အဲ့ဒါကိုသူအခန်းရောက်တဲ့အခါကျတော့ဟိုးအဲ့ဒါလားဆိုပြီးတော့ကျွန်တော်လည်းအစတုန်းကဟိုတန်ရှင်းတော့တူဒီကိုကျွန်တော်ထင်ထားတယ်ဒါပေမဲ့တန်ရှင်းတော့တူဒီထက်ဟိုတန်ရှင်းတော့တူဒီအဲ့ဒါဝုန်းလုံးပဲပိတ်ပိတ်ချသူတငယ်ဤမင်္ဂလာဆောင်ပွဲမှာတရုတ်တာကယေရှုသူရဲ့တရုတ်သမီးကဖေချောဆောင်ကလူတေချောဝတ်တယ်တေချောကတန်ရှင်တော်သူတို့ရဲ့ဖြောင်းမခြင်းလို့ပဲပေါ်ပြတာဒါနဲ့တရုတ်သမီးကတန်ရှင်တော်သူလည်းမဟုတ်ဘူးဒါဆိုကိုပြောက်ကြီးอ่ะကိုအဲ့ဒါဆိုကိုပြောက်ကြီးလားဟုတ်ပြီနောက်ပြီးတော့မိကလို့ဆိုပဲဆက်ခွနင်းမှာလာပြန်ပြီးဆက်ခွနင်းမှာအဲ့ဆက်ခွနင်းမှာကောင်းကင်တမန်တပါးဒီနေထဲမှာရရစီဒီကိုငာမြန်ကြီးတူဒီမူကောင်းကင်အလျာနဲ့ပြန်တက်တော့ငါအပေါင်းတို့ကိုစီးဆော်တော့တာနဲ့ခေါ်လေလာကြတော့ရှင်မရဲ့ဥတာစစ်တူကြီးတာတရေအတာမြန်အတာမြန်စီတော့တူဒီအတာအစီခံကျွန်းလူလို့အစီအငယ်အမျိုးမျိုးတော့တူတို့အတာကိုစာအံ့တော့ငါကြည်မြတ်တော်မူတော့ဘုရားတကယ်ဒီပွဲတော်တို့ရှိဝေးကြတော့ဟုတ်ကြည်ကြော်ဤတားရဲမဆရွယ်လောကီရှင်မြေတို့နဲ့သူတို့၏ဘူချီများသည်ဉာဏ်စီတော်မူတော့သူနဲ့ဘူချီကိုစိတ်တိုက်ခြင်းငါရှိဝေးကြသည်ဟုငါမြင်မည်တားရဲကိုဖာမိကြ၏တားရဲတစိမ့်မှကိုခံရွယ်သူ၏ဇုတ်တုကိုကိုယ်တော်သူတို့လည်းလက်ပြ၍တားရဲရှိ၌နမိတ်ကိုပြတတ်တော်သမီးစာပရောဖက်ကိုလည်းဖာမိကြ၏အသက်ရှင်ရရှိတော်သူတို့လူကိုကံနဲ့လောဘမီးတဲ့လိုချပြီလေကျွမ်းတော်သူတို့ဒီဉာဏ်စီတော်တော်ကိုဉာဏ်ထဲကဖတ်တော်တန်ရဲ့ကိုယ်နဲ့ရှိကိုခံရကြ၏သူတို့ဤအာကိုအာကိုမြတ်ပေါင်းကိုဝါသောစားကြရ၏ဆိုတော့သူကရှင်ဘီယံဖြစ်လာပြီးရှစ်လက်တိုက်တယ်တိုက်တဲ့လူကသူနဲ့တိုက်တဲ့လူကဘယ်လိုလဲตาเยปาเลยนะมิสอะโปรเฟทปาเลยนะแล้วตรุเยป้องปาดิปาปาได้ขาจะတော့ตูนายเลยนายได้ตรวจจองบาโลเลยโหก้องเก่งเนี่ยดีมาลาจาลาจาดีหลูดิอ่ะตาโกลาซาจาป่วยดอกขันจาสุแล้วขอจาเลยสุแล้วตูเนี่ยไต่ได้นอกซุง
မှာကြတော့သူ့ကြောင်းပျက်စီးပြီးကြည့်မဲ့ပုံကူကြီးအများကြီးရှိတယ်ဆိုတာပေါ်ကြတယ်ဆိုတော့အဲ့ဒီပျက်စီးပြီးကြည့်တဲ့လူတွေကဘယ်သူတွေလုံးဆိုတော့ယေရှုခရစ်တော်ကဂျီပယောရဲ့လုပ်ငန်းထမ်းဆောင်ပြီးပြီးရှင်ပြန်နေနဲ့ရောက်လာတဲ့အခါမှာရှင်ပြန်နေနဲ့ကြောင်းသွားတဲ့အခါမှာဒီလောကမှာဒီတန်ခုနှစ်ပါးကိုချလိုက်တယ်ဒီတန်ခုနှစ်ပါးရဲ့နောက်ဆုံးခုနှစ်ခုမြောက်မှာယေရှုခရစ်တော်လောကကိုကြွလာတယ်လောကကိုကြွလာတဲ့အခါမှာဂျီပယောရဲ့အနေနဲ့မကြွလာတော့ဘဲနဲ့ဘယင်တို့ရဲ့ဘယင်တကာတို့ရဲ့ဘယင်အနေနဲ့ကြွလာတယ်ကြွလာတယ်တတိယလောကီပရမအစာဆောင်အခန်းကြီး၄အငယ်၁၆မှာတပုခရာမုံမယ်ကြီးစွာတော့အတာနဲ့ကြွလာမယ်ကောင်းကင်တမန်နည်းများခြံတာပြီးတော့ကြွလာမယ်အဲ့ဒီအချိန်မှာခရစ်တော်နဲ့အပြော်တော့တန်ရှင်တော်သူတွေတီလွန်တော်သူတို့ကအဦးထမြောက်မယ်နောက်ပြီးတော့အသက်ရှင်တော်သူကသူတို့နဲ့အတူကောင်းကင်နိုင်ငံကောင်းကင်မှာခြေဆောင်ခြင်းခံမယ်နောက်ပြီးတော့တတိယလောကီဒုတိယအစာဆောင်အခန်းကြီးနိကျုပ်ရဆောင်နိအငယ်စစ်မှာသူပေါ်ထွန်းတော်မူတော့ဘုံကြောင်ချီကြောင်အပိနဲ့ဆက်ဆိုင်တော့လူတွေကဖြည့်ဆည်းခြင်းကြောင့်ဆိုတော့ဒီနေရာမှာခရစ်တော်ရှင်ပြန်ကဲ့တော့ကြွလာတဲ့အချိန်မှာလူနစားလည်းရှိတော့တာဟုတ်လူနစားရှိတဲ့ဆိုတာဘယ်ချိန်ကစလဲဇစ်ပယောဟဲလုံငန်းလုပ်ပြီးတော့ဗျာဒိတ်ချမ်းဆက်လေးမှာစပားနဲ့စပစ်ခွဲတဲ့အချိန်ကလေးကလောကကိုမဲ့ပြီဆိုခရဲကလူနစုဖြစ်စပားတွေကိုကောင်းကင်မှာတင်းထွားတဲ့ယေရှုခရစ်တော်ကြွလာတဲ့အချိန်မှာစပားမဟုတ်တဲ့ပေါင်းပန်တွေကြတော့သူကြွလာတော်မူတော့ဘုံအာနုဘော်ကြောင့်ဖြစ်ကြောင့်ဒီချီကြွားကြတယ်ဆိုတော့ဒီလောက်များမယ်ဆိုတာဗျာဒိတ်ကျမ်း၃၀မှာသမုတ်တရားတဲလုံးနဲ့အများအများပြကြတယ်ဖြစ်ဆိုတော့အဲ့ဒီအထစ်ကိုကျွန်တော်တို့ရောက်နေတယ်ဆိုတော့ဒီညနေဒီလောက်နဲ့ခဏနားမလားဘောဆာရှိလာလေဒီနောက်ချင်းရရပါတယ်။အဲဒါကြောင့်လည်းဆိုတော့သူတို့ဒီရက်တော့ဆောင်းကြီး။ဟုတ်ကဲ့နော်။မနေ့ပြန်ကြရင်